ီယာယူသွားတဲ့ကြီးမှတ်မိတယ်တော့အော်ဖေးစရာမရှိဘူးလို့ပြောနေလေညီမတို့ပြောနားမလဲဘူးကြိုးရင်ဟောရင်စိုက်ပါနဲ့ဟောချင်းတော့ဆက်ဆက်ဝင်ပါပါဘယ်ရဲ့ဘာကြောင့်ပါလို့ပြေးနိုင်မလဲဆရာဖြစ်ချင်တာကိုပြောပါကဲလိုက်ပြီနော်ကဲလည်းမင်းလည်းဒီစုံနိုင်ကြည့်အော်နင်းသေးသွားချင်လားစစ်တော့မိမစစ်ကြောက်ပဲပြေးပါဗျာဘာလို့ကြိုက်နေလို့ငါကြိုက်ရမ်းရှက်မှာတော့ရောရောဟိုဘုဘုဘုရရရတော့ရောင်းရင်ဟိုကငါချက်တို့ရောညာအချက်တို့အေးဒီမှာငါအင်းကြီးဆက်ပြပြီးကဲကြပါအောင်ရှင်တော့အလိုက်နင်တော့ဘာဖြစ်သွားလဲခင်လေဘာဖြစ်လဲဟဲ့မဟုတ်ဘူးချင်းကြိုက်ဖို့ဖူးတယ်ကောအများကြီးရဲကိုကိုဟဲ့ပြဿနာကင်ဆာအကျိမ့်ပါဖြစ်နေမယ်နော်ကိုနော်ဖတ်ဖတ်ဒီလိုမဖြစ်ပါဘူးဘာငေါက်သွားအောင်ကိုကိုရေနော်ဘာငေါက်မှတော့ပြအောင်ဘာငေါက်သွားမယ်နော်ကိုနော်ဟဲ့ငါဘာကိစ္စဘာငေါက်သွားမှာလဲဟိုဒစ်ကောင့်ညချနေတယ်လေကိုကိုရဲ30အဲအားပေးကြည့်မယ်ပေးကြည့်လေတက္ကသိုလ်စိတ်မဆိုးနဲ့စိတ်ဆိုးလို့ဆိုပါလားဘယ်ပြန်တော့ပြတခါရရပြလာသတိငွေပြီအရင်ကမပြောနဲ့စိတ်ဆိုးလာလားအားရလိုက်မယ်အားရဖြစ်ဖြစ်ပါအေးချစ်သေးကြတာခင်ဗျာတော့အတူတူပါပဲအ